ကုမ္ပဏီမှာဝန်ထမ်းတစ်ယောက်ပဲရှိရှိတစ်ထောင်ပဲရှိရှိကုမ္ပဏီရဲ့ NDA ထောက်ခံစားခွင့်စီးနင်းစည်းကမ်းတွေ policy တွေနဲ့သူတို့ရဲ့လုံဆောင်ရမယ့်လုပ်ငန်းစဉ်အစဉ်အဆက်တွေကိုရှင်းလင်းစွာရေးသားဖော်ပြထားတဲ့ employee handbook ရှိဖို့လိုအပ်ပါတယ်။ဒီ handbook ထဲမှာဆိုရင်တော့ကုမ္ပဏီရဲ့ဥပဒေရေးရာလုံထုံးလုံနည်းနဲ့လုပ်ပိုင်ခွင့်ကုမ္ပဏီရဲ့တာဝန်ဝန်ထမ်းရဲ့လိုက်နာဆောင်ရွက်ရမယ့်တာဝန်တွေပါဝင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါဝန်ထမ်းရေးရာကိစ္စအဝဝကိုဒါဖြေရှင်းပေးတဲ့အခါမှာဆိုရင်လမ်းညွှန်မှုရှိသလိုနှစ်ဦးနှစ်ဖက်ထားမှာပွင့်လင်းမြင်သာမှုနဲ့အကာအကွယ်ဖြစ်စေပါတယ်။ Panelist Business Services ရဲ့ SHR အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်။ကျွန်မကတော့ Panelist Business Services ကနေပါ။ကျွန်မတို့ကုမ္ပဏီအားဆိုရင်တော့အသေးစားအလက်စားနဲ့လုပ်ငန်းစုကုမ္ပဏီတွေကိုဝန်ထမ်းရေးရာလုပ်ငန်းစဉ်တွေနဲ့စီမံခန့်ခွဲပုံအစဉ်အဆက်ကိုလက်တွေ့ကျကျနည်းလမ်းနေနေဖြည့်ရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရေးရာဆိုင်ရွက်ဖြည့်ရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါတယ်။ဒါ့အပြင်စီမံအုပ်ချုပ်သူတွေနဲ့ဝန်ထမ်းတွေအတွက်စွမ်းရည်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသင်တန်းတွေကိုလည်းပို့ချပေးလျက်ရှိပါတယ်။ယနေ့ခေတ်ရဲ့အမြဲပြောင်းလဲနေတဲ့ကာလမှာဆိုရင်တော့ handbook ကိုအမြဲတစေခင်းနဲ့အညီအသိလိုက်လုပ်နေမှလည်းဒါကုမ္ပဏီအတွင်းမှာကျင့်သုံးနေတဲ့အလေးအထားတွေဟာပြန်ပအခြေအနေတွေနဲ့လိုက်ရောညီထွေရှိမှဖြစ်သလို policy တွေကလည်းအသက်ဝင်အကျိုးရှိစေမှာပဲဖြစ်ပါတယ်။ဒီနေ့ဗီဒီယိုမှာဆိုရင်တော့ employee handbook စတင်ပြင်ဆင်ပုံကိုကျမတို့ရဲ့ principal consultant Matthew တန့်စင်ကနေပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကဆိုရင်တော့ကြည့်ရှုနားဆင်သူတွေအတွက်အကျိုးရှိမှဖြစ်စေရဲ့အတွက်ကြောင့်မလို့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်နော်။employee handbook ကတော့တနည်းအားဖြင့်မအားလို့ပြောရရင်တော့ဝန်ထမ်းရေးရာလက်ဆွဲစာအုပ်ပေါ့နော်ဒါကတော့ company မှာရှိတဲ့ policies ကတော့ဒါမူဝါဒတွေပေါ့နော်ပြီးတဲ့အခါမှာဒီမူဝါဒရဲ့နောက်မှာလိုက်တာရတဲ့ဒီ company ရဲ့လုပ်ငန်းစဉ် procedures တွေကိုအမတို့ကအသေးစိတ်ရှင်းရှင်းလင်းလင်းရေးသားဖော်ပြထားတဲ့လက်ဆွဲစာအုပ်တစ်ခုပဲဖြစ်ပါတယ်အဲ့တော့ဝန်ထမ်းအတွက်ရောလုပ်ငန်းရှင်အတွက်ကိုပါအရန်ကိုအထောက်အကူဖြစ်စေပါတယ်ဒီစာအုပ်ကဆိုတော့ထိရောက်ပြီးတော့အကျိုးရှိတဲ့ handbook တစ်ခုကိုစတင်ရေးဆွဲအတွက်ကအချိန်တေချာပေးပြီးတော့စနစ်တကျအမှားလိုပြင်ဆင်ဖို့လိုအပ်ပါတယ်။အဲ့တော့ employee handbook ကဝန်ထမ်းအသစ်အလုပ်ခွင်တဲ့စတင်ပြီးတော့ဝင်ရောက်တဲ့အခါမှာ company ရဲ့ပေါ့နော်လုံထုံးလုံနည်းတွေနဲ့ရင်းနှီးကျန်းဝင်မှုရှိစေဖို့အတွက်ကိုအခြေခံလိုအပ်ချက်တစ်ခုလည်းဖြစ်ပါတယ်။အဲ့တော့ဝင်လာတဲ့ဝန်ထမ်းအသစ်ကို company မှာကျင့်သုံးနေတဲ့ policies တွေ company ရဲ့မျှော်လင့်ချက်တွေပြီးတဲ့အခါမှာ company ရဲ့ culture ကိုပေါ့နော်သိရှိနားလည်စေပါတယ် handbook ကနေပြီးတော့ဆိုတော့ဝန်ထမ်းအသစ်အနေနဲ့ကလည်းသူ့ရဲ့ဒီဟိုပေါ့ပထမဆုံးနေ့ဒါမှမဟုတ်လို့ရှိရင်လည်းဝင်ဝင်ချင်းတစ်ပတ်အတွင်းမှာ HR နဲ့သူ့ရဲ့သက်ဆိုင်တဲ့ဌာနမှကနေပေးလိုက်တဲ့ orientation ကနေရရှိလာတဲ့ပေါ့နော်တည်င်းအချက်အလက်တွေအားလုံးကိုဝန်ထမ်းအသစ်ကလည်းအားလုံးမမှတ်မိနိုင်ပါဘူးအဲ့တော့တချို့ company ဆိုလို့ရှိရင် orientation တော့မလုပ်ကြတာအောင်မတို့တွေ့ရပါတယ်အဲ့တော့ handbook ရှိထားမယ်ဆိုလို့ရှိရင်အော်ပေါ့ဝန်ထမ်းအသစ်အတွက်ပဲဖြစ်စေအဟောင်းအတွက်ပဲဖြစ်စေပေါ့နော်ကုမ္ပဏီနဲ့ပတ်သက်တဲ့လုံထုံးလုံနည်းတွေသိချင်တာရှိပြီဆိုလို့ရှင်လည်းလွယ်လွယ်ကူကူနဲ့ reference လုပ်လို့ရနိုင်ပါတယ်အဲပြီးရင်အဲ့ဒီထဲမှာအလုပ်ချိန်အမျိုးမျိုးပြီးတော့လစာပေးပုံခန်းစားခွင့်တွေစတဲ့ဒီ information တွေကို handbook ထဲမှာအလွယ်တကူဝင်ရောက်ပြီးတော့လေ့လာနိုင်ပါတယ်ပြီးတော့ဒီcompany ထဲမှာရှိပြသောဝန်ထမ်းတွေပေါ့နော်အဲဒီဝန်ထမ်းတွေအတွက်ကိုလည်းသူတို့ရဲ့လက်ရှိပေါ့နော်ခံစားခွင့်တွေနဲ့ပတ်သက်တာပဲဖြစ်ဖြစ်ပြီးတော့ performance စံနှုန်းပေါ့နော်ဒါတွေကိုဘယ်လိုမျိုးသတ်မှတ်တာလဲဓမ္မမို့လို့ရှင်လဲအငင်းပွားပွားစရာတိစားတစ်ခုခုရှိလာပြီးဆိုလို့ရှင်လဲပေါ့နော်အဲ့ဒီ handbook ကနေတဆင်းပေါ့ဝန်ထမ်းအတွက်ရော manager တွေရော HR ဌာနအတွက်ကိုပါအလွယ်တကူနဲ့မြန်မြန်ဆန်ဆန် reference ပေါ့နော်ဒီဟိုguideline တွေချပေးထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီဒီ handbook ကနေတဆင် reference လုပ်ပြီးတော့ပြဿနာတွေကိုဖြေရှင်းနိုင်ပါတယ်ဆိုတော့ handbook ကိုစပြီးတော့ရေးဆွဲတော့မယ်ဆိုလို့ရှင် company ထဲမှာတိတိကျကျရေးသားနိုင်ပြီးတော့ဝန်ထမ်းရဲ့ဒီဟိုပေါ့ conflict တွေပေါ့နော်ပဋိပက္ခတွေကိုနားလည်သူဘယ်သူရှိလဲဆိုတာကိုအရင်ဆုံးအမကတော့ဒီလုပ်ငန်းရှင်တွေကိုအရင်ဆုံးစဉ်းစားစေချင်ပါတယ်ဆိုတော့ HR ဌာနရှိတဲ့ company အများစုကကြတော့ HR ကပဲတာဝန်ယူပြီးတော့ရေးလေးရှိတယ်တချို့ company တွေကကြတော့ legal ဌာနကနေဦးဆောင်ပြီးတော့ရေးတာကိုလည်းအမတို့တွေ့ရတယ်ပြီးတော့ HR ဌာနမရှိတဲ့ company တွေကကြပြန်တော့လည်းပြင်ပကဝန်ဆောင်မှုပေးတဲ့အမတို့လို company တွေနဲ့ချိတ်ဆက်ပြီးတော့လုပ်ဆောင်ကြတာတွေလည်းရှိပါတယ်ဆိုတော့တချို့ကလည်း HR ဌာနရှိတယ်ဆိုပေမဲ့ HR ဝန်ထမ်းငယ်ပဲရှိတဲ့အခါကျတော့သူမသိတဲ့အပိုင်းကဏ္ဍတွေအတွက်ကိုလည်းလမ်းညွှန်မှုပေးဖို့နဲ့သူရေးဆွဲထားတာတွေကိုပြန်ပြီးတော့ကြည့်ချက်စစ်ဆေးဖို့တော့လိုအပ်ပါလိမ့်မယ်အဲ့တော့တချို့ company တွေမှာတော့
legal team နဲ့ HR team နဲ့ဖွဲ့ပြီးတော့ပေါ့နော်ပူးပေါင်းပြီးတော့ team တစ်ခုဖွဲ့ပြီးတော့ရေးကြသလို HR ဌာနကနေပြီးတော့ပဲ HR အဖွဲ့သားတွေကစုပေါင်းပြီးတော့ရေးကြလာမျိုးတွေလည်းရှိပါတယ်။အဲဒီလိုမျိုးအုပ်စုလိုက်အဖွဲ့လိုက်လုပ်တဲ့အခါမှာကျတော့လေ idea အမျိုးမျိုးပြီးတော့နောက်တစ်ခုကရှူထောက်ပေါင်းစုံကနေစဉ်းစားသုံးသပ်နိုင်တဲ့အတွက်ကြောင့်ပေါ့နော်ဒီလိုဟိုပေါ့ committee ဖွဲ့လိုက်တာအုပ်စုဖွဲ့ပြီးရေးတာအားသာချက်ရှိတယ်လို့ပြီးတဲ့အခါမှာလည်းအဖွဲ့လိုက်ပေါ့နော်အားစိတ်ထုတ်ကြရတာဖြစ်တဲ့အတွက်ကြောင့်အဖွဲ့ဝင်တွေရဲ့ဒေတာထားတာတွေကိုပြန်ပြီးတော့စုစည်းဖို့ organize လုပ်ဖို့ပေါ့เนาะပြီးတော့အချိန်မီပြီးဖို့အတွက်ကိုလည်းအဖွဲ့ထဲမှာ in charge တယောက်ရှိဖို့လိုအပ်ပါတယ်အမားတို့ဒီ handbook ကိုဘယ်သူပဲရေးရေးပြီးတော့ရေးဆွဲတဲ့သူက company ရဲ့ information နဲ့ company ရဲ့လုပ်ငန်းလက်ပတ်ပုံပြီးတော့နောက်ဝန်ဆောင်မှုထုတ်ကုန်ပစ္စည်းဓာတ်တွေကိုအသေးစိတ်သိရှိနားလည်ဖို့လိုအပ်ပါတယ်အဲ့တော့အမားတို့ handbook မရေးဆွဲခင်မှာ company ရဲ့ပေါ့เนาะဒီလက်ရှိလုပ်ငန်းအခြေအနေပြီးတော့လက်ရှိလူအင်အားပြီးတော့ company မှာရှိတဲ့ resources နဲ့ဌာနတွေပြီးတဲ့အခါမှာလည်း company ရဲ့ရေရှည်တိုးတက်ဖို့အတွက်ကိုချမှတ်ထားတဲ့ company ရဲ့ဒီ goals တွေရည်မှန်းချက်တွေစတာတွေကိုအချိန်ပေးပြီးတော့အရင်ဆုံးလေ့လာဖို့အမားတို့အကြံပြုချင်ပါတယ်ဆိုတော့ handbook ရေးဆွဲတဲ့အခါမှာအမားတို့ထည့်သွင်းစဉ်းစားရမယ့်အချက်တွေကတော့ပထမဆုံးအနေနဲ့ဆိုလို့ရှိရင် companyမှာပြုံးခွဲနဲ့ဒါမို့လို့ရှင်လဲ project site office တွေပေါ့เนาะဘယ်နှခုလောက်ရှိလဲဟိုဒီဟိုပေါ့ဒီ in future ပေါ့เนาะအနာဂတ်မှာရှိလာအောင်မှာလာပြီးတော့ရုံးချိန်တွေကအားလုံးအတူတူပဲလာရုံးချုံနဲ့ क्वे ပြားတာတွေဘာတွေရှိလဲဥပမာ overtime သတ်မှတ်တာပြီးတော့ရုံးချိန်သတ်မှတ်ထားတာပြီးတော့ခန်းစား권သတ်မှတ်ထားတာစသဖြင့်ပေါ့เนาะအဲ့ဒီလို क्वे ပြားမှုတွေအတွက်ကမတူတဲ့ policies တွေမူဝါဒတွေပေါ့เนาะရေးဆွဲဖို့လိုအပ်လားစသဖြင့်ပေါ့เนาะသုံးသပ်ဖို့လိုပါတယ်နောက်တစ်ချက်ကတော့လက်ရှိပေါ့เนาะ company တစ်ခုလုံးမှာဝန်ထမ်းအင်အားဘယ်လောက်ရှိနေပြီလဲပြီးတော့ပြဋ္ဌာန်းထားတဲ့ labor law မှာဝန်ထမ်းအရေးအတွက်ပေါ်မှာမူတည်ပြီးတော့လိုက်နာဆောင်ရွက်ရတာတွေဘာတွေရှိနေလဲဆိုတာကိုလည်းလေ့လာဖို့လိုအပ်ပါတယ်ဥပမာလစာပေးရသတ်မှတ်တဲ့အခါမျိုးတွေပေါ့เนาะပြီးတော့နောက်တစ်ချက်ကကြတော့အခုလက်ရှိမှာရုံးမတက်ဖန်တဲ့အင်ကနေပဲပေါ့နော်ရက်ဝေးကနေပဲ remotely တာဝန်ထမ်းဆောင်တဲ့ဝန်ထမ်းတွေရှိနေလားဒါမှမဟုတ်ရှိရောရှိလာနိုင်အောင်မလားပေါ့နော်ဒီလိုမျိုးဒီ work from home ဝန်ထမ်းနဲ့ရုံးကိုနေတိုင်းဆင်းနေရတဲ့ဝန်ထမ်းတွေအတွက်ကမတူညီတဲ့ policies နဲ့ procedures တွေရှိပါတယ်ဥပမာ working schedules မတူ reporting လုပ်ပုံလုပ်နည်းတွေမတူပြီးတော့ communication ပေါ့နော်တဦးနဲ့တဦးချိတ်ဆက်ပြီးလုပ်ရတဲ့နေလန်းတွေမတူဒါတွေနဲ့ပတ်သက်လို့ပေါ့နော် work from homeလောက်ကြတဲ့ဝန်ထမ်းတွေလိုက်နာဆောင်ရွက်ကြရမှာတွေနဲ့အလုပ်ကိုနေတိုင်းဆင်းနေတဲ့ဝန်ထမ်းတွေလိုက်နာရမယ့်ပုံစံချင်းတွေမတူညီနိုင်တာတွေရှိနိုင်ပါတယ်ပြောနောက်တစ်ချက်ကကြတော့ဝန်ထမ်းတွေကို company ဘက်ကနေအလုံးလုံးဖို့ဘာ resource တွေပေးမှာလဲဥပမာ laptop computer tablets တွေ mobile phone စသဖြင့်ပေါ့เนาะကားပိုင်းလည်းပါမယ်ဒါမျိုးပေးတာမျိုးတွေရှိလားဒါတွေကိုထိမ့်သိမ်းဖို့ပြန် app ဖို့ပြုပြင်ဖို့စတဲ့မူဝါဒတွေလည်းလိုအပ်ပါတယ်နောက်တစ်ချက်ကတော့ကိုယ့်လုပ်ငန်းကအလုပ်ခွင်ထဲမှာဖြစ်ပေါ်လာတဲ့ complaints တွေပြီးတော့ဂျာထဲမှာရှိနေတဲ့ပလိပခတွေပေါ့နော် conflicts တွေကိုအမားတို့ဘယ်လိုဖြေရှင်းလို့ရှိလဲပြီးတော့ဝန်ထမ်းချင်းမဖောက်ပြန်တာပဲဖြစ်ဖြစ်စီကံဖောက်ပြတာပဲဖြစ်ဖြစ်ရန်ဖြစ်တာပဲဖြစ်ဖြစ်ဒါမျိုးရှိလာပြီဆိုရင်ရောဘယ်သူတွေကဖြေရှင်းပေးလဲဘယ်လိုစစ်ဆေးမှုတွေလုပ်မှာလဲဘယ်သူတွေကဆုံးဖြတ်ချက်ချမှာလဲစသဖြင့်ပေါ့နော်ဟိုမူဝါဒတွေ policies တွေရှိဖို့လိုအပ်ပါတယ်ပြီးတော့ကို company ရဲ့ culture ကတော့ဘယ်လိုမျိုးရှိမှာလဲ handbook မှာ company ရဲ့အလေးအထားနဲ့အလုပ်လုပ်ပုံတွေပေါ်လွင်အောင်ရေးဖို့အမားတော့အကြံပြုချင်ပါတယ်နောက်တစ်ချက်ကတော့လစာဝန်ထမ်းအမျိုးအစားခွင့်အမျိုးအစားအချိန်ဘူးစလာတွေနဲ့ပတ်သက်ပြီးတော့ line နာဆောင်ရွက်နိုင်စေဖို့အလုပ်သမားဥပဒေကိုလေ့လာပါဖတ်ပါဆိုတော့အခြားအဖွဲ့အစည်းတွေရေးဆွဲထားတဲ့ပေါ့နော် handbook တွေကိုလည်းအမတို့လေ့လာပြီးတော့ကိုယ့် company အတွက်ကိုဘယ်လိုအချက်တွေပါသင့်လဲဘယ်အချက်ကတော့ကိုယ့် company အတွက်ကိုသင့်တော်လဲဘယ်လိုရေးသင့်လဲစတဲ့ idea တွေကိုယူနိုင်ပါတယ်နောက်တစ်ခုကတော့အချက်လက်တွေစုစည်းပြီးသွားပြီဆိုလို့ရှိရင်တော့ outline အရင်ရေးဖို့အမအကြံပြုချင်ပါတယ် list လေးနဲ့ချရေးလိုက်တဲ့အခါမှာ chapter အလိုက်ပေါ့နော်ဘာတွေပါသင့်လဲဆိုတာပို့ပြီးတော့မြင်လာပါလိမ့်မယ်အဲ့ဒီကနေမှအမတို့ table of contents ပေါ့နော်တင်ရပြပြမတိကပေါ့မတိကစတင်ပြီးတော့ရေးနိုင်ပါတယ်ဒီလိုပြင်ဆင်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီ handbook ကိုရေးဆွဲသူတွေအတွက် information တွေတစုတစီတည်းဖြစ်စေတယ်လို့လူခွဲပြီးတော့အမတို့အပိုင်းကန်တာခွဲပြီးတော့ရေးတဲ့အခါမှာလည်းပို့ပြီးတော့ကွဲကွဲပြားပြားဖြစ်စေတယ်ပြီးတော့ဖတ်တဲ့သူအတွက်ကိုလည်းလိုချင်တဲ့ policy ဒါမှမဟုတ်လို့ရှိရင်လည်းဒီ information ရှာတာလွယ်ကူစေပါတယ်
နောက်တစ်ခုက policy တွေရေးတဲ့အခါမှာအရေးအသားရှင်းလင်းပြီးတော့ပေါ့နော်ဖတ်တဲ့သူဘယ် level မဆိုဘယ်သူမဆိုလွယ်လွယ်ကူကူနားလည်နိုင်ဖို့လိုပါတယ်အမားတို့တွေ့ပူတဲ့တချို့ company တွေရဲ့ policy တွေမှာဆိုလို့ရှိရင်သူကရေးပူရသဘောတရားလောက်ပဲရေးထားတယ်စာကြောင်းလေးနှစ်ကြောင်းသုံးကြောင်းလောက်ပဲအရင် general ဖြစ်လို့ねအဲ့လိုမျိုးအရင် generic ဖြစ်တဲ့ policy တွေကမတိကျဘူးဝန်ထမ်းကလည်းနားမလဲနားမလဲတော့မလိုက်နာတော့ပြီးတော့ company ရဲ့ culture ကလည်းမပေါ်လွင်ဘောเนาะဆိုတော့ policy တစ်ခုချင်းစီတိုင်းမှာဘာကြောင့်ဒီ policy ဒီမူဝါဒကိုထုတ်ထားရလဲဆိုတဲ့ရည်ရွယ်ချက်တွေရှိပါတယ်အဲ့တော့ဒီရည်ရွယ်ချက်တွေကိုထည့်သွင်းပြီးတော့ဖော်ပြဖို့အကြံပြုချင်ပါတယ်ဆိုတော့အဲ့ဒီ policy တစ်ခုချင်းစီရဲ့ရည်ရွယ်ချက်က company ရဲ့ culture အလေးအထားနဲ့ working style ပေါ့เนาะအလုပ်လုပ်ပုံတွေကိုပြသရာရောက်ပါတယ်ပြီးတဲ့အခါမှာဒီမူဝါဒကပေါ့เนาะဒီ policy တွေကဘလို့အခြေအနေဆိုရင်အသက်ဝင်တာလဲဘာတွေလိုက်နာရမှာလဲဒီထဲမှာသူတွေပါဝင်ရမှာလဲစသဖြင့်ရှင်းလင်းတိကျဖို့လဲလိုအပ်ပါတယ်အာပြီးတဲ့အခါမှာလဲ policies ရဲ့အဲနောက်ွယ်ကနေလိုက်လာရမယ်လုပ်ငန်းစဉ်ပေါ့နော် procedures တွေလုပ်ထုံးလုပ်နေတွေကိုလဲထည့်သွင်းပြီးတော့ရေးဆွဲသင့်ပါတယ်အမားတို့တွေ့နေကြ company တော်တော်များများက handbook တွေမှာဆိုလို့ရှိရင် handbook တော့ရှိတယ်ဒါပေမဲ့ဘယ်သူမှအသုံးမပြုကြဘူးမလိုက်နာကြဘူး handbook တွေရှိပြီးတော့အသက်မဝင်နိုင်အများကြီးရှိပါတယ်ဘာလို့လဲဆိုတော့ဝန်ထမ်းတွေက number 1 handbook ရှိတာတော့မသိကြဘူး number 2 policy ကအရန်ကိုရေးပူရစမ်းစမ်းရေးထားတဲ့အတွက်ကြောင့်ဘာကိုရည်ရတာလဲဘာတွေဆက်လုပ်ရမှာလဲဘယ်သူတွေကတာဝန်ရှိတာလဲဆိုတာဟိုမတဲခွဲတဲ့အခါကျတော့ရေးထားတာမျိုးမရှင်းလင်းတာတွေရဲ့အကြောင်းပေါ့နော် handbook တာရှိလိုက်တယ်လိုင်းနာဆောင်ရွက်မှုတစ်ခုမှမရှိတာကိုအမားတို့တွေ့ရတယ်ဒါကြောင့် handbook ရေးဆွဲပြီးတဲ့အခါမှာ handbook ကိုရေးဆွဲကြသူတွေနဲ့ပြီးတော့ HR တွေဒီ management အဖွဲ့ဝင်တွေက policy တွေကိုအမားတို့ကသိချာနားနဲ့သိရှိပြီးတော့ကိုယ့်ရဲ့နေစဉ်လုံရတဲ့အလုပ်တွေထဲမှာအလေးအချင်းတစ်ခုအနေနဲ့ထည့်သွင်းပြီးတော့ဥဆောင်ပြီးလှုပ်ဆောင်သွားဖို့အရန်ကိုအရေးကြီးပါတယ်။အဲ့တော့ handbook ကိုဝန်ထမ်းတွေစီကိုဖြန့်ဝေပေးပြီးပြီဆိုလို့ရှိရင်လည်းဝန်ထမ်းကလက်ခံရရှိကြောင်း sign record တွေကိုဝန်ထမ်းရဲ့ personal file ထဲမှာတင်စီထားဖို့အကြံပြုချင်ပါတယ်။ဒီလိုဖြန့်ဝေလိုက်တာနဲ့လည်းဝန်ထမ်းတွေနားလည်သွားလိမ့်မယ်လို့ယူဆလို့မရပါဘူး။အဲ့တော့သူတို့ handbook ထဲမှာပါတဲ့ policies နဲ့ procedures တွေနဲ့ရင်းနှီးကျွမ်းဝင်လာစေဖို့အတွက်က training လုပ်ပေးဖို့ပြီးတော့ case study တွေနဲ့ရှင်းပြဖို့ပေါ်မှာတော့အကြံပြုချင်ပါတယ်ပြီးတော့ manager တွေအနေနဲ့ကလည်းနေ့စဉ်လုပ်ငန်းခွင်မှာကျင့်သုံးနေဖို့ကိုလည်းလိုအပ်ပါတယ်ပြီးတော့ handbook ကိုဝန်ထမ်းအားလုံးလွယ်လွယ်ကူကူနဲ့ရယူနိုင်မဲ့ soft copy တွေကို share drive တွေမှာထည့်ထားပေးမယ်ပြီးတော့ဌာနတစ်ခုချင်းစီမှာလည်းအနည်းဆုံး hard copy တစ်စုံဒါမှမဟုတ်လို့ရှင်လည်းနှစ်စုံလောက်ထားပေးဖို့မှာအကြံပြုချင်ပါတယ်အဲ့တော့ handbook ကလေထုတ်လိုက်ပြီးဒီလိုတွေဝေလိုက်တယ် training နေပေးလိုက်တယ်ဒီမှာတွေမပြီးသေးပါဘူး handbook က ongoing text တစ်ခုဖြစ်ပါတယ်အနည်းဆုံးတစ်နှစ်ကိုတစ်ချိန်ပြောင်းလဲသင့်တဲ့ policy တွေနဲ့ labelတော့ပြောင်းလဲမှုရှိတာတွေအများအား update လုပ်ဖို့အရေးကြီးပါတယ်ပြီးအစ်စ်ပြောင်းလဲတိုင်းမှာလဲဝန်ထမ်းတွေကိုစာ announcement နဲ့ဖြစ်စေ email announcement နဲ့ဖြစ်စေအသိပေးရပါမယ်ပြီးတော့ပြီးတဲ့အခါမှာလဲဝန်ထမ်းဘက်ကနေနားလည်သိရှိကြောင်း record တွေယူထားမယ် record filing လုပ်ဖို့လဲအကြံပြုပါတယ်ဒါမှလဲတစ်ချိန် conflict တွေကနေ policy ချိုးဖောက်မှုရှိလာတဲ့အခါကြောင့်လို့ရှင် action ယူတဲ့အခါမှာပေါ့နော်အရှင်ယူရတဲ့အနေအထားမျိုးဖြစ်လာခဲ့ပြီဆိုလို့ရှင်လာကုမ္ပဏီကိုလည်းကာကွယ်ပြေးတာဖြစ်စေပါတယ်အဲ့တော့ handbook ထဲမှာဘာ policy တွေထည့်သင့်လဲဘလို့အချက်တွေပါဝင်လဲဆိုတာကိုတော့ကျွန်တော်တို့ရဲ့ online webinar ဖြစ်တဲ့ overcoming asia challenges in uncertain time မှာရှင်းပြထားပါတယ် registration ပြုလုပ်ပြီးတော့အချိန်မီဝင်ကြည့်နိုင်ပါတယ်ကျွန်တော်တို့ online portal ကနေ record webinar ကိုဝင်ပြီးတော့လေ့လာနိုင်ပါတယ်โอเคပါမသူရေအခုလိုမျိုးအသေးစိတ်ရှင်းပြပေးရတဲ့အတွက်လည်းကျေးဇူးအများကြီးပဲတင်ပါတယ်။လုပ်ငန်းရှင်နဲ့ HR professional တွေအတွက်လည်းဒီ employee handbook ကိုယုံကြည်မှုရှိရှိနဲ့ကိုယ်တိုင်ရေးဆွဲဖို့ idea တွေလည်းအများကြီးရသွားကြပြီလို့လည်းယုံကြည်ပါတယ်။ကျွန်မတို့ရဲ့ online webinar ဖြစ်တဲ့ Overcoming HR Challenges in Uncertain Time မှာ handbook တစ်ခုမှာမပြစ်မနေပါရမယ့် policy တွေနဲ့ကျွန်မတို့ရဲ့ client တွေကိုရေးပေးလို့ရှိရဲ့handbook ရဲ့ table of contents ကိုလည်းညွှန်ပြထားတဲ့အပြင်တခြား HR practice တွေကိုလည်းညွှန်ပြထားပါတယ်။ဝမ်နာကြည့်ကြည့်ဖို့အတွက်အောက်မှာဖော်ပြထားတဲ့ registration link ဒါမှမဟုတ်ရင်3996932333ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်။လူချင်းမင်းတို့အနေနဲ့ဝန်ထမ်းရေးရာကိုင်တွေဖြည့်ရှင်းဖို့အခက်အခဲဖြစ်နေရဆိုရင်တော့ panelist business services ဟာလူချင်းမင်းတို့ရဲ့ဝန်ထမ်းရေးရာကိစ္စအဝဝကိုငွေချင်းနဲ့အချင်းအသက်သာဆုံးနဲ့အကောင့်ထဲပေါ်ဖြည့်ရှင်းပေးနိုင်တဲ့အကောင့်ကို HR မိတ်ဆွေပဲဖြစ်ပါတယ်။လူချင်းမင်းရဲ့လက်ရှိဝန်ထမ်းရေးရာအခြေအနေနဲ့အသုံးစိတ်ပေါ်မူတည်ပြီးတော့အကုန်ကြအနည်းဆုံးနဲ့ထိရောက်မှုရှိရဲ့ virtual HR service ဖြစ်တဲ့3 HR blueprint program နဲ့ရေးပြဟာကြာနာပြီးတော့ရလာကောင်းရစေတဲ့ HR outsourcing service နဲ့ consulting service တွေရှိပါတယ်။ကျမတို့ရဲ့ HR ဝန်ဆောင်မှုတွေနဲ့ training programs တွေကို
ဆောင်စမ်းမေးမြန်းချင်တဲ့ဆိုရင်တော့3499933333ကိုဓာတ်ရိုက်မေးမြန်းဆက်သွယ်နိုင်မှာဖြစ်ပြီးတော့ကျမတို့ Facebook Page ရဲ့ Messenger ကနေလည်းမေးမြန်းဆောင်စမ်းနိုင်ပါတယ်။ဒီဗီဒီယိုလေးဟာကြည့်ရှုနားဆင်သူအားလုံးအတွက်အကျိုးရှိစေမယ်လို့မျှော်လင့်ရင်းနဲ့ Like and Share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ကျမတို့ရဲ့ Facebook, YouTube နဲ့ LinkedIn Page တွေကိုစောင့်ကြည့်ပေးပြီးတော့ကျမတို့ကျင်းပလေးရှိတဲ့ Webinar တွေကိုလည်းတက်ရောက်ဖို့ကိုဖိတ်ခေါ်လိုက်ပါတယ်။ဆရာသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါစေချင်း။